ရန်ကုန်တိုင်းအစိုးရဖွဲ့ဝန်ကြီးချုပ်ဟောင်းဦးလာစိုးစီးပွားရေးရာဝန်ကြီးဟောင်းဦးအောင်တန်ဦးနဲ့ရန်ကုန်တိုင်းအစိုးရဖွဲ့အတွင်းရမှုဦးစိုးစိုးတို့ကိုအရဆာမှုတိုက်ဖြတ်ရေးဥပဒေနဲ့တရားစွဲဆိုခဲ့တယ်လို့အရဆာမှုတိုက်ဖြတ်ရေးကော်မရှင်ကဆောင်းလ15ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ရန်ကုန်တိုင်းအစိုးရဖွဲ့ဝန်ကြီးချုပ်ဟောင်းဦးလာစိုးနဲ့စီးပွားရေးရာဝန်ကြီးဟောင်းဦးအောင်တန်ဦးတို့ကိုအရဆာမှုတိုက်ဖြတ်ရေးဥပဒေပုံမှန်55အရာ၎င်းတိုင်းရင်တွင်မှုဥစုစုစော်အပေါ်အရသမူတိုက်ဖြစ်ရေးဥပဒေပုံမှ55မြင်းဆောင်63နဲ့ပုံမှ56အရာ၎င်းရမန္တသာကြီးတက်ဆိုင်ရာရစကန်တီတီမှဆွန်လာ14ရက်နေ့ကပထမသတင်းပေးတိုင်ကြားချက်ဖွင့်လှစ်ပြီးတရားစစ်ဆိုအရေးယူနိုင်ရေးဆောင်ရွက်လျက်ရှိတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ရမန္တသာကြီးအစိုးရဖွဲ့ဝန်ကြီးချုပ်ဟောင်းဦးလာစိုးနဲ့စီးပွားရေးရာဝန်ကြီးဟောင်းဦးအောင်တန်းတို့ဟာရန်ကုန်တိုင်းအစိုးရမြေများစီမံခန့်ခွဲရေးကော်မတီအစည်းအဝေးဆုံးဖြတ်ချက်နဲ့2021ခုနှစ်ဇွန်လ22ရက်နေ့ကနေ2022ခုနှစ်ဇန်နဝါရီလ21ရက်နေ့အတွင်းမြေရီကိုရောင်းချပေးခဲ့ရာမှာနိုင်ငံတော်သမ္မတရုံးရဲ့ညွှန်ကြားချက်အမှတ်1မြင်းဆောင်2019နဲ့အညီလိုက်နာဆောင်ရွက်ခြင်းမရှိတဲ့အပြင်ဒိုင်းဒေသကြီးပြည်တွင်းခုံများဦးစီးဌာနရဲ့မြို့နယ်အလိုက်ကာလာတန်ဘိုတမတ်ချက်အောက်ကိုရှော့ချခွင့်ပြုပေးခဲ့တဲ့အတွက်ရွှေပြည်သားမြို့နယ်ဒဂုံမြို့တစ်စိတ်ကမ်းမြို့နယ်ဒဂုံမြို့တစ်မြောက်ပိုင်းမြို့နယ်တကုံမြို့တဲ့တောင်ပိုင်းမြို့နယ်ဒလားမြို့နယ်တငန်းကျွန်းမြို့နယ်တွေမှာရှိတဲ့မြေကွက်၉ကွက်မြေဧရိယာ262ဧကားအတွက်နိုင်ငံတော်ရဲ့ဗန်နာငွေကျပ်တန်းပေါင်း 38,000 နဲ့နာဆုံးရှုံးခဲ့ကြောင်းအတွင်းမှုဦးစိုးစိုးစော်ဟာအစိုးရမြေများစီမံခန့်ခွဲရေးကော်မတီအဖွဲ့ဝင်အဖြစ်ပါဝင်ခဲ့ပြီးမြေလျှောက်ထားခြင်းမြေကွက်ဈေးနှုန်းသတ်မှတ်ဆောင်ရွက်ခြင်းတွေမှာရောင်းချမြေတန်ဖိုးတွေဟာကာလတန်ဖိုးအောင်များစွာညှော်နှဲနေတာကိုတင်ပြခဲ့ခြင်းမရှိခြင်းနဲ့ဝယ်ယူခွင့်ရရှိသူတချို့နဲ့တိုက်ရိုက်ဆက်သွယ်ပြီးမြေနေရာချထားပေးနိုင်မှုတင်ပြဆောင်ရွက်ခဲ့တဲ့အတွက်နိုင်ငံတော်ဗန်နာငွေတွေနှစ်နာဆုံးရှုံးစေခဲ့ရမှာပါဝင်အပိကူညီခဲ့ကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ရန်ကုန်တိုင်းကြီးအစိုးရဖွဲ့ဝန်ကြီးချုပ်ဟောင်းဦးလာစိုးဟာနိုင်ငံရေးရုပ်လက်ရှိဖြစ်ခဲ့စဉ်ဟာအစိုးရမြေတွေနေရာချထားပေးတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတိုင်းအစိုးရဖွဲ့စီးပွားရေးရာဝန်ကြီးဟောင်းဦးအောင်တန်းဦးထံကနေငွေကြေး3,500ကို၅ကြိမ်ခွဲပြီးလက်ခံရယူခဲ့တာဟာရာထူးတောင်းကိုအလဲသုံးစားပြုပြီးတစုလက်ဆောင်လက်ခံရယူခဲ့ခြင်းဖြစ်ကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒါပြင်စီးပွားရေးရာဝန်ကြီးဟောင်းဦးအောင်တန်းဦးဟာနိုင်ငံရေးရုပ်လက်ရှိဖြစ်ခဲ့စဉ်ကဆောက်လုပ်ရေးကုမ္ပဏီပိုင်ရှင်တဦးထံမှမြေကွက်လျှောက်ထားခြင်းနဲ့ပတ်သက်ပြီးပေးရတဲ့ငွေကြေး3,500ကိုသူ့ရဲ့နေအိမ်မှာ၆ကြိမ်ခွဲပြီးလက်ခံရယူခဲ့တာဟာရာထူးတောင်းကိုလက်သုံးစားပြုပြီးတစုလက်ဆောင်ကိုလက်ခံရယူခဲ့ခြင်းဖြစ်ကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဆက်လက်ပြီးဦးအောင်တန်းဦးဟာနိုင်ငံရေးတော်ရှိဖြစ်ခဲ့စဉ်ကရန်ကုန်တိုင်းစာကြီးအစိုးရဖွဲ့အစည်းအဝေးဆုံးဖြတ်ချက်အရမြေလွတ်မြေရိုင်းလုပ်ပိုင်ခွင့်ရရှိသူ၈ဦးအစိုးရပိုင်မြေများဝယ်ယူခွင့်ရရှိသူ၃ဦးအခြားနည်းအသုံးပြုခွင့်ရရှိသူ၃ဦးတို့ထံကနေလူမှုပတ်ဝန်းကျင်အကျိုးပြုလုပ်ငန်းစဉ် CSR အတွက်စုစုပေါင်းငွေကျပ်3,950ကျော်ကိုကောက်ခံရယူခဲ့ရမှာပြည်သူ့အစိုးရဖွဲ့ရုံရဲ့အမိန့်ကြော်ညာစာအမှတ်58မြင်းဆောင်2019နဲ့ထုတ်ပြန်ထားတဲ့ဒေတာဖွံ့ဖြိုးရေးရန်မငွေဆိုင်ရာဗန္ဒာရေးလှုပ်ထုံလုံနည်းတွေနဲ့အညီမြန်မာစီးပွားရေးဘဏ်မှာအခြားစည်ရင်းရှင်ဖွင့်လှစ်ဆောင်ရွက်ရမှာဖြစ်ပေမဲ့အဲ့ဒီငွေတွေကိုမြန်မာရှိဆောင်ဘဏ် MAB မှာသူ့ရဲ့အမည်နဲ့ဖွင့်လှစ်ထားတဲ့ငွေစည်းနှစ်ခုတွေကိုထည့်သွင်းခြင်းချက်လက်မှတ်တွေကိုတင်စီထားခြင်းတို့ဟာအစိုးရဖွဲ့စည်းရဲ့ဗန္ဒာငွေကိုကင်တွယ်စီမံဆောင်ရွက်ခြင်းပြုရာမှာတည်စေဥပဒေစည်းမျဉ်းစည်းကမ်းလုံထုံးလုံနီတွေကိုဖော်ပြလျက်နိုင်ငံတော်ငွေကြေးညစ်နာဆုံးရှုံးစေခြင်းဖြစ်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရန်ကုန်တိုင်းစည်အစိုးရဖွဲ့အတွင်းမှဦးစိုးစိုးစော်ဟာ2021ခုနှစ်ဩဂတ်လအတွင်းရန်ကုန်မြို့ဒဂုံမြို့တင်မြောက်ပိုင်းမြို့နယ်မှာရှိတဲ့မြေရိယာ32ဧကကျော်ကိုအငိမ့်စားပုဂ္ဂိုလ်တဦးရဲ့အမည်နဲ့ရန်ကုန်တိုင်းစည်အစိုးရဖွဲ့သို့မြေကွက်လျှောက်ထားခြင်းနဲ့ပတ်သက်ပြီးမြေကွက်ချထားပေးနိုင်ရင်တင်ပြဆောင်ရွက်ပေးခြင်းမြေတံမိုးနဲ့ CSR ပေးသွင်းငွေတွေကိုရောင်းနေပေးသွင်းစင်ကျင်တို့အတွက်ကိုကြီးဆောင်ရပေးခဲ့ပြီးမြေခွက်ခရံရရှိလို့ရှင်မြေခွက်ရောင်းချရမယ့်အကျိုးမြတ်အပေါ်20ရာခိုင်နှုန်းပေးရရန်ညှိနှိုင်းသဘောတူငယ်ခြင်းတို့ဟာရာထူးတောင်းကိုအလဲသုံးစားပြုလုပ်ပြီးတစုလက်ဆောင်ရယူခဲ့ခြင်းဖြစ်ကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။